Hare Krishna everyone အားလုံးပဲမင်္ဂလာပါဆိုတော့ကျွန်တော်တို့ဒီနေ့စီစဉ်လေးရတော့ဒီ Surabhi Kunja Devi Dasi မှာတာကြီးကနေပြီးတော့ Art of Communication လို့ခေါ်တယ်ကျွန်တော်တို့ဒီတယောက်ကိုတယောက်ဆက်ဆံတဲ့အခါမှာပေါ့နော်ဘယ်လိုဆက်ဆံမလဲဆိုတာနဲ့ပတ်သက်ပြီးတော့ရှင်းပြမှာဖြစ်ပါတယ်မာတာကြီးဟာဒီအခုလောလောဆယ်တော့ New York Discord မှာစေဝါလုပ်နေပါတယ်ပြီးတော့originally ကတော့ South Africa ဖြစ်ပါတယ်သူပြီးတော့ community တွေအားလုံးကိုတွားပြီးတော့ကူညီနေတဲ့လူတွေဖြစ်ပါတယ်ဘာသာပြန်မိမဲ့လူကတော့ကျွန်တော်ဗမာနိုင်ငံကနေပြီးတော့အခုလောလောဆယ် New Zealand ရောက်နေတဲ့ကွန်တီမာတာကြီးဖြစ်ပါတယ်ကျွန်တော်ပထမဦးဆုံး Krishna တို့တတိရှိလာတာလည်းသူ့ကြောင့်လို့ပြောလို့ရပါတယ်အခုလောလောဆယ်တော့ကွန်တီမာတာကြီးကတော့ဒီမှာတော့မရှိဘူးပေါ့လေ so အားလုံးကျေးဇူးတင်ပါတယ် so we can start thank you Mataji Hare Krishna Hare Krishna thank you so much for inviting me and thank you for coming အားလုံးကိုဒီမာတာကြီးရဒီလိုပြောပိုင်ခွင့်ရတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်သူ့ဖိတ်ခေါ်တဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့ပြောပါတယ်ဟုတ် I'm just going to start by reciting some prayers Om Gyana Timirandasya Gyananjana Shalakaya Chakshur Unilina Mai Shri Gurave Namaha Shri Chaitanya Manobhistam Stapitam Yena Bhutale Swayam Rupa Kadamayam Tadati Swapadantikam Vandeham Shri Guru Shri Yuttapadakamalam Shri Gurun Vaishnavamscha Shri Rupam Sakrajatam Sahagana Raghunatham Vitam Tam Sajivam Sarvetam Savadutam Vijana Sahitam Krishna Chaitanya Deva Shri Radha Krishna Pradan Sahagana Lalita Shri Vishakanditamscha He Krishna Karuna Sindhu Dinabandhu Jagatpate Gopesha Gopika Kanta Radha Kanta Namaste Sapta Kanchana Gaurangi Radhe Vrindavaneshwari Vishabhanu Sutta Devi Pranamami Hari Priye Panchakalpa Tarubhyascha Kripa Sindhubhya Ivata Patitanam Pavanebhyo Vaishnavebhyo Namo Namaha Jai Shri Krishna Chaitanya Prabhu Nityananda Shri Advaita Gadadhara Shivasari Gaura Bhaktivinoda Hare Krishna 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 Hare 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 Rama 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 Hare Hare So thank you for coming and today I'm going to speak on the art of communication ဒီနေ့လူတွေဘယ်လိုဆက်ဆံရလဲဆိုပြီးတော့မှဒီနေ့အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးပြောသွားပါမယ်ဟုတ်ကဲ့ The reason I chose this topic is because I feel like relationships are our most important asset. ဒီရဲ့အကြောင်းရင်းကိုရွေးချယ်ရတဲ့ reason ကတော့အကြောင်းရင်းကတော့လူတယောက်နဲ့တယောက်ဆက်ဆံမှုအရင်ကိုအရေးကြီးပါတယ် We are social beings, so we need a community, and therefore we need relationships. ကျွန်တော်တို့ဒီလူမှုရေးဆိုတာကျွန်တော်တို့အတွက်အရင်ကိုအရေးပါပါတယ် And one of the biggest factors in establishing healthy relationships is to have good communication. Relationship ကိုဘယ်လိုပြောရမလဲမသိဘူးတယောက်နဲ့တယောက်ဆက်ဆံတဲ့အချိန်မှာပေါ့ကောင်းကောင်းမွန်မွန်ဆက်ဆံဖို့ကအရေးကြီးပါတယ်အဲ့ဒါကြောင့်ဒီရဲ့အကြောင်းရင်းကိုရွေးချယ်တာဖြစ်ပါတယ်လို့ပြောပါတယ်ဟုတ် In every sphere of life, the way we relate to each other and interact plays a big part, whether it's work, our families, and especially in our spiritual community. ကျွန်တော်ရဲ့ဘဝမှာမိသားစုနဲ့ပဲဖြစ်ဖြစ်လောကုတ္တရာမှာပဲဖြစ်ဖြစ်ဆက်ဆံရေးဟာအရန်ကိုအရေးကြီးပါတယ် And in Krishna consciousness, the way we interact with each other will determine how quickly or how slowly we progress. ကျွန်တော် Krishna အနုတ္တိမှာဆိုရင်တယောက်နဲ့တယောက်ဘယ်လိုဆက်ဆံလဲဆိုရဲအချက်အလက်ကဒီ Krishna အနုတ္တိဒီ spiritual မှာပေါ့ဘယ်လောက်ထိတိုးတက်မှုဖြစ်မလဲဆိုတာကိုမူတည်ပါတယ် We're all a work in progress. အကုန်လုံးကတော့ဒါကိုစူးစမ်းနေတော့မှာပဲကောင်းကောင်းမွန်ဟုတ် Healthy communication creates understanding.
ကောင်းမွန်တဲ့ဆက်ဆံရေးဟာဆိုရင်တယောက်နဲ့တယောက်နားလည်မှုပေါ်မှာမူတည်ပါတယ် Opportunity for deeper connections to form. ပို့ပြီးလေးလေးနက်နက်တယောက်နဲ့တယောက်ပို့ပြီးတော့မှconnect ပေါ့တယောက်နဲ့တယောက်ပို့ပြီးတော့မှလေးလေးနက်နက်ဆက်ဆံရေးဟိုပြုလုပ်စေပါတယ်ဟုတ် And forms the foundation of healthy communities. အဲ့ဒါမှဒီလူမှုsociety ပေါ့ဒီ community ပေါ့ကိုဖြစ်ထွန်းမှာဖြစ်ပါတယ်ကောင်းကောင်းမွန်မွန်ဆက်ဆံရေးပုံမှုတည်ပြီးတော့ဟုတ်ကဲ့ When communities are healthy, then people are happy. ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကတယောက်နဲ့တယောက်ကောင်းကောင်းမွန်မွန်ဆက်ဆံနေဆိုရင်လူတွေကလည်းပျော်ရွှင်မှုရစေပါတယ် Our spiritual development depends on our association. ကျွန်တော်တို့ရဲ့ကိုရေးကိုယ်တာတိုးတက်မှုဟာဘယ်သူတွေနဲ့ဆက်ဆံလဲဆိုတာအရင်မှုတည်ပါတယ် So I'm going to speak about some principles from the Bhagavad Gita in order to have good communication. ဘဂဝတ်ဂီတာမှာပါတဲ့အချက်အလက် principle ပေါ့နော်အချက်အလက်တွေကိုပြောပြတော့မှာဖြစ်ပါတယ် In English, there is a common phrase. We need to think before we speak. ကျွန်တော်တို့အင်္ဂလိပ်မှာဆိုရင်ဘာပြောလဲဆိုရင်ကိုကစကားမပြောခင်အရင်ဦးဆုံးစဉ်းစားရပါတယ် And think is an acronym. စဉ်းစားတယ်ဆိုတာကacronym မလို့ရှင်းပြ ဒါကအတူချုပ်လောက်ထားတာ THINK ဆိုပြီးတော့ ဟုတ်အဲ့ဒီ THINK ကိုသူရှင်းပြတော့မှာဖြစ်ပါတယ်ဘာတွေလဲဆိုပြီးတော့ဟုတ်ကဲ့ So T is for, is it truthful? T ဆိုတာအမှန်တရား truthful အမှန်တရားကိုရှင်းပြပါတယ်ဟုတ် H is for, is it helpful? H ကတော့ဒီအရာကကိုပြောတဲ့အရာသူများတွေအတွက်အကူအညီဖြစ်စေလား helpful ပေါ့ဟုတ်ကဲ့ I is for, is it inspiring? I ကတော့ဒီရသည်သူများတွေအတွက်ကိုဟိုကောင်းတဲ့အရာကို inspire လုပ်တယ်ပေါ့နော်ကောင်းတဲ့အရာကိုပေးသလားဆိုပြီးစဉ်းစားရပါမယ် N is for, is it necessary? and ကတော့ကျွန်တော်တို့ပြောတဲ့ဟာဒီလိုအပ်လား necessary ပေါ့နော်ဟုတ်ကဲ့ And K is for, is it kind? K ကတော့ kind ကျွန်တော်တို့ပြောတဲ့အရာဒီစာနာမှုရှိသလားပေါ့ So this comes from Bhagavad Gita 17:15. And the verse is, ဘဂဝတ်ဂီတာ17:15ကစခွန်နဲ့ chapter ရဲ့15ပါရမှာပါပါတယ်ဟုတ်ကဲ့ austerity of speech consists in speaking words that are truthful, pleasing, beneficial, and not agitating to others, and also in regularly reciting Vedic literature. ကျွန်တော်တို့ဒီဘဂဝတ်ဂီတာမှာရှင်းပြတာကျတော့austerity of ကိုယ်စကားပြောတဲ့အရာဒီသူများတွေအတွက် beneficial ဖြစ်သလားသူများတွေအတွက်ကောင်းစေလားဒါမှမဟုတ်ကိုausterity and then I don't know what you translated so far. It's 3 it has points to be truthful, pleasing, beneficial, and not agitating to others. သူများကိုယ့်အတွက်အမှန်ကိုပြောနေတဲ့အရာဒီအမှန်တရားလားသူများတွေအတွက်အကျိုးရှိသလားပြီးသူများတွေ And also, one moment သူများတွေအတွက်ကိုအနောက်ရှက်ဖြစ်စေတဲ့အရာတွေဖြစ်သလားဆိုတာကိုကြည့်ရပါမယ် and also in regularly reciting the Vedic literature. ပြီးတော့ဝေဒမှာပါတဲ့အရာတွေအကုန်လုံးကိုပုံမှန်ရွတ်ဆိုရပါမယ်ဟုတ်ကဲ့
In the purport, Srila Prabhupada says, ရှိလပရဝတ်ကတာကိုရှင်းပြထားပါတယ် one should not speak in such a way as to agitate the minds of others. လူတစ်ယောက်ကသူများကိုအနှောက်အယှက်ဖြစ်စေတဲ့စကားတွေကိုမပြောသင့်ပါဘူးဆိုပြီးရှင်းပြထားပါတယ် Of course, when a teacher speaks, he can speak the truth for the instruction of his students. ဒါပေမဲ့ဆရာတစ်ယောက်ကတပည့်တစ်ယောက်ကိုရှင်းပြရင်တော့အမှန်တရားကိုရှင်းပြပါလိမ့်မယ် But such a teacher should not speak to those who are not his students if he will agitate their minds. ဒါပေမဲ့ကိုကဆရာတစ်ယောက်မဟုတ်ဘူးဆိုရင်တပည့်တွေကိုအဲ့လိုသူများကိုစိတ်ညစ်စေတဲ့အနှောက်အယှက်ဖြစ်စေတဲ့အရာကိုရှင်းပြလို့မရပါဘူး This is penance as far as talking is concerned. ဒါကကိုကတရားထိုင်တာတစ်ခုပဲစကားပြောခြင်းရဲ့စကားပြောခြင်းကိုကိုကထိန်းချုပ်တာတစ်ခုပဲပေါ့ Besides that, one should not talk nonsense. ဒါအပြင်လူတစ်ယောက်ဒီမဟုတ်မမှန်မဟုတ်တဲ့စကားတွေကိုမပြောသင့်ပါဘူး The process of speaking in spiritual circles is to say something upheld by the scriptures. ကျွန်တော်တို့လောက်ကုတ်တရာမှာဆိုရင်ကိုပြောတဲ့စကားတွေဒီအဲ့ဒါနဲ့ပတ်သက်တဲ့စကားများကိုသာပြောသင့်ပါတယ် One should at once quote from scriptural authority to back up what he is saying. အဲ့ဒါကြောင့်ကိုလူတစ်ယောက်ကစကားပြောမယ်ဆိုရင်ကိုပြောတဲ့စကားဒီဒီ spiritual authority ကိုရဲ့မိသားမှာပါသလားပေါ့ကိုရဲ့ဟိုဟာဒီမှာကိုဆရာတွေသင်ပေးထားတဲ့အရာဟုတ်လားမဟုတ်လားဆိုတဲ့ဟာကိုစစ်ဆေးရပါမယ်ကိုပြောတဲ့စကားကိုဟုတ်ကဲ့ At the same time, such talk should be very pleasurable to the ear. အဲ့လိုပြောခြင်းအပြင်လူတစ်ယောက်ရဲ့နဝင်အရန်ချိုးပါမယ်ဘာလို့လဲဆိုတော့ကိုကဒီဟာနဲ့ဒီကိုလောကုတ္တရာနဲ့ပတ်သက်ပြီးတော့မှအမှန်တရားကိုပြောတဲ့အတွက်ကြောင့်သူများတွေအတွက်လည်းနဝင်ချိုးစေပါမယ် By such discussions, one may derive the highest benefit and elevate human society. အဲ့လိုမျိုးဆွေးနွေးမှုအဲ့လိုမျိုးပြောဆိုမှုတွေကနေပြီးတော့မှလူတစ်ယောက်ကကိုယ့်ရဲ့အမြင်ဒီလောကုတ္တရာရဲ့အဆင့်ကိုတဖြည်းဖြည်းမြင့်ပြီးတက်သွားပါလိမ့်မယ် There is a limitless stock of Vedic literature, and one should study this. ကျွန်တော်တို့ဝေဒမှာဆိုရင်ဝေဒစာအုပ်တွေမှာဆိုရင်ဘယ်လိုပုံစံနဲ့စကားပြောရလဲဆိုတာကိုတေချာရှင်းပြထားပါတယ်အဲ့ဒါကိုတေချာလေ့လာသင်ပါတယ် This is called penance of speech. အဲ့ဒါကတော့penance of speech ပေါ့နော်ကိုစကားပြောတာကိုထိမ့်သိမ့်ခြင်းဆိုပြီးတော့ပြောပါတယ်ကိုရဲ့ပြောဆိုမှုကိုထိမ့်သိမ့်ခြင်းလို့ပြောပါတယ်ဟုတ်ကဲ့ So, in order for our speech to be effective, we need to follow these principles. ကျွန်တော်တို့ပြောတဲ့စကားတွေဒီထိရောက်မှုရှိစေရန်အတွက်ဒီမှာပြောပြထားတဲ့ကျင့်စဉ်တွေကိုလိုက်နာသင့်ပါတယ် One of our senior Bhakti teachers, Chaitanya Charan, summarizes it by saying we need to be sensible and sensitive. ဒီ Chaitanya Charan မာတာကြီးရဲ့အဲ့ဒီပေါ့နော် Chaitanya Charan Prabhu ပြောတဲ့အတိုင်းပဲပေါ့ကိုပြောတဲ့စကားဒီအဓိပ္ပာယ်ရှိရပါမယ်ပြီးရင်အဓိပ္ပာယ်ရှိပြီးတော့မှပြီးရင်သူများတွေအတွက်ကိုထိမရောက်စေတဲ့စကားမျိုးဖြစ်ရပါမယ်မနစ်နာစေတဲ့စကားမျိုးပေါ့ဟုတ်ကဲ့ He gave some examples of when we are sensitive but not sensible. ယခုဥပမာပေးတာကျတော့sensitive ပေါ့
ဒါပေမဲ့ sensitive ဖြစ်တယ်ဆိုတာကျသူများကိုတော့သူများကိုတော့မနစ်နာစေဘူးဒါပေမဲ့ပြောတဲ့စကားကတော့အဓိပ္ပာယ်လည်းမရှိဘူးအဲ့ဒီတစ်ခု example တစ်ခုပေးပါမယ် Imagine if someone has a very serious disease, but we don't tell them the truth because it will be discouraging. တခါတလေကြာရင်ကိုစဉ်းစားကြည့်လိုက်ပါတချို့လူတွေမှာအရန်ဟိုယောဂတစ်ခုဖြစ်နေတယ်ဒါပေမဲ့အဲ့ဒီယောဂကိုတယောက်ယောက်ကိုသတိမပေးဘူးပေါ့နော်အဲ့ဒါအဲ့ဒီရဲ့အခြေအနေကိုစဉ်းစားကြည့်ပါ So we speak very pleasingly and we say that they're just fine. ဒါပေမဲ့ကိုကယောဂဖြစ်နေတဲ့ဟာကိုမပြောဘူးဒါဘာပြောလဲဆိုရင်မဖြစ်ပါဘူးအကုန်လုံးကောင်းတယ်လို့ပြောတယ်ဆိုပြီးတော့မှစဉ်းစားလိုက်ပါ But that will have really bad consequences. သူယောဂဖြစ်တာအောင်မပြောဘဲနဲ့မဖြစ်ဘူးအကုန်လုံးကောင်းတယ်လို့ပြောတဲ့အရာဒီသူ့အတွက်မကောင်းစေဘူး An example of when we are sensible but not sensitive. နောက်တစ်ခုကကျတော့ပြောပြမယ့်ဟာကကျတော့ကိုပြောတဲ့စကားဒီအဓိပ္ပာယ်တော့ရှိတယ်ဒါပေမဲ့သူများဖို့အဲစကားဒီနည်းနည်းသူများမစင်စားပဲပြောတဲ့စကားမျိုးပေါ့နော်အဲ့ဒါကို example တစ်ခုပေးပါမယ်ဟုတ် Is when we are correcting children in what they've done wrong. ကိုကလေးတွေကိုတခုခုမားတယ်ဆိုရင်သူတို့တွေကိုအမှန်ပြောတဲ့ဟာကိုဘယ်လိုပြောလဲဆိုတာကိုရှင်းပြပါမယ် But we're very harsh with them. We're not kind. သူတို့တွေကိုရှင်းပြတဲ့အချိန်မှာသူတို့ကြမ်းကြမ်းတမ်းပြောလိုက်တယ်ကျင်နာနဲ့မပြောဘူး So even though we're telling them the right thing, they will not hear. ကိုကသူတို့ကိုအမှန်တရားပြောနေပြင်မဲ့လေကိုကကျင်နာမပြောဘူးကြမ်းကြမ်းတမ်းပြောတဲ့အတွက်ကြောင့်သူတို့တွေဒီအဲ့ဒါကိုနားလည်မှာမဟုတ်ပါဘူး And they will not learn. နားမလဲရင်ဒါကိုသူတို့သင်ယူမှုလည်းရှိမှာမဟုတ်ပါဘူး Chaitanya Charan Prabhu said, the truth may be unpalatable, but it doesn't have to be spoken in an unpalatable way. ဒေသညာကျန်ပြပူကဘာပြောလဲဆိုရင်အမှန်တရားသည်တခါတလေကြာရင်အမှန်တရားသည်အမြဲတမ်းတခါတလေကြာရင်အမှန်တရားသည်တိတ်ကောင်းရင်လည်းမကောင်းဒါပေမဲ့ဟုတ်အမှန်တရားသည်မကောင်းရင်တိတ်နဝင်မချိုးဘူးနော်ဒါပေမဲ့အဲ့ဒါကိုပြောပုံပြောနည်းကနဝင်မချိုးအောင်ပြောရင်လည်းရပါတယ်ဟုတ်ကဲ့ He also said our words should remove walls, not build walls between us. ကိုယ့်ရဲ့စကားလုံးဒီတယောက်နဲ့တယောက်ကြားထဲမှာနယံတစ်ခုကိုတိဆောက်ထားတာမျိုးမဖြစ်ပဲနဲ့နယံမျိုးဖြိုပြီးတော့မှတယောက်နဲ့တယောက်ဆက်သွယ်တာမျိုးဖြစ်ရင်ကောင်းပါတယ် So we need to be sensible and sensitive. အဲကြောင့်အရေးကြီးတာကျွန်တော်တို့ဒီကိုပြောတဲ့စကားဒီအဓိပ္ပာယ်လည်းရှိရမယ်သူများကိုမနစ်နာစေတဲ့စကားမျိုးလေးဖြစ်ရပါမယ် When we don't follow these principles, everything becomes difficult. ဒီအချက်တွေကိုကျွန်တော်တို့သေချာမလေ့လာဘူးဆိုရင်အရာတိုင်းဟာခက်ခဲတာမျိုးကြုံရတတ်ပါတယ် Lack of understanding and unnecessary conflicts arise. တယောက်နဲ့တယောက်နားလည်မှုလွဲတာမျိုးမလိုအပ်တဲ့ပရိပခဖြစ်တာမျိုးတွေဖြစ်လာစေပါတယ် And we won't know how to solve it without communication. တယောက်နဲ့တယောက်ဆက်ဆံမှုကောင်းမွန်မရှိဘူးဆိုရင်ဒါကိုဖြေရှင်းဖို့ဆိုတာလည်းမလွယ်ပါဘူး Sometimes we think it's easier if we avoid communicating when there's difficulties. တခါတလေကြာရင်ခက်ခဲမှုကြုံလာရင်
တချို့လူတွေကမပြောတော့ဘူးတယောက်နဲ့တယောက်ဘာမှမပြောတော့ဘူးဆိုပြီးလွတ်ထားတာမျိုးရှိတတ်ပါတယ် But that only makes matters worse. အဲ့လိုမပြောခြင်းအဖြစ်အရာတစ်ခုကပို့ပြီးတော့မှဆိုးဝါးတာမျိုးပဲဖြစ်သွားနိုင်ပါတယ် I saw a phrase that said, avoiding difficult conversations doesn't keep the peace. It only keeps the tension. တခါတလေကြာဒီခက်ခဲတဲ့စကားခက်ခဲတဲ့စကားပြောဆိုမှုရှောင်လွှဲခြင်းအပြင်ပြဿနာတစ်ခုကိုမဖြေရှင်းနိုင်ပါဘူးပြဿနာတစ်ခုပို့ပြီးတော့ကြီးလာစေတာပဲဖြစ်ပါတယ် If we learn the art of communication, we can be able to have difficult conversations. ကျွန်တော်တို့ဘလို့လူတစ်ယောက်နဲ့တစ်ယောက်ဘလို့ဆက်ဆံမှုဆိုတဲ့အရာကိုသင်ယူခြင်းအပြင်တစ်ယောက်နဲ့တစ်ယောက်ပို့ပြီးတော့ကောင်းကောင်းမွန်မွန်ဆက်ဆံနိုင်ပါတယ် Especially when it comes to giving someone feedback or correcting them. အထူးသဖြင့်တယောက်ယောက်ကိုအမှန်ပေါ့တယောက်ယောက်ကို feedback ပေးရဆိုတယောက်ယောက်ကိုအကြံပြုတဲ့အချိန်နဲ့တယောက်ယောက်ကိုအမှန်တရားကိုပြောမယ်အချိန်မှာအဲ့ဒါတွေကပို့ပြီးအရေးကြီးပါတယ် It has to be handled very delicately with great honesty and sensitivity. အဲ့လိုမျိုးအချိန်မှာအဲ့ဒီရဲ့ဆက်ဆံရေးဟာတင်းတင်းနာနာနဲ့ကောင်းကောင်းမွန်မွန် If we do that right, please carry on if we do that right, then you actually become closer. ကျွန်တော်တို့ဒီရဲ့ဆက်ဆံရေးကိုကောင်းကောင်းမွန်မွန်အမှန်ကန်လုပ်မယ်ဆိုရင်တယောက်နဲ့တယောက်ပို့ပြီးနီးစပ်လာပါလိမ့်မယ် But if we do it wrong, then we can distance someone forever. ကျွန်တော်တို့ဒီဆက်ဆံတာကိုကောင်းကောင်းမွန်မွန်မဆက်ပဲနဲ့မာယွင်းစွာဆက်ဆံမိလိုက်ရင်အဲ့ဒီဆက်ဆံမှုနဲ့တလုံးအတွက်ဝေးသွားတာလည်းဖြစ်သွားနိုင်ပါတယ် In order to give feedback, there are a few guidelines. ကျွန်တော်တို့ဒီလူတစ်ယောက်ကိုတုံ့ပြန်မှုပေါ့ပေးတဲ့အချိန်မှာဘယ်အရာတွေကိုလိုက်နာသင့်တယ်လဲဆိုတဲ့ဟာကိုရှင်းပြတော့ပါမယ် First, we have to ask if it is our duty to give them feedback. နံပါတ်1ကိုမေးရမယ်ဟာကျွန်တော်တို့သူ့ကိုတုံ့ပြန်မှုပေးရတဲ့ဟာကကိုယ့်ရဲ့အလုပ်ဟုတ်ပါသလားဆိုပြီးမေးရပါမယ် If it's not our duty, then even if we are right, we shouldn't be giving someone feedback. နံပါတ်2အချက်ကတော့ဒါဒီကျွန်တော်တို့အလုပ်မဟုတ်ဘူးဆိုရင်ဒါကိုမပေးတာပိုကောင်းပါတယ်တုံ့ပြန်မှုမပေးတာကောင်းပါတယ် And second, we have to be senior to the person. နံပါတ်2အချက်ကတော့ကိုဒီတုံ့ပြန်မှု feedback ပေးတဲ့လူပေါ့နော်သူ့ထက်ကိုကမြင့်တဲ့နေရာမှာရှိပါသလားကိုထက်ကြီးတဲ့လူပေါ့ဟုတ်ကိုကကြီးတဲ့လူဖြစ်နေရမယ်ပေါ့မဟုတ်ရင်မြင့်တဲ့နေရာတနေရာမှာရှိတဲ့လူဖြစ်နေမှာပေးတာကောင်းပါတယ် Third, we have to have a personal relationship with the person. နံပါတ်3ကတော့သူ့ကိုယ်တိုင်သူနဲ့တိတဲ့လူဖြစ်နေပါသလားတိတဲ့လူဖြစ်နေမှာကောင်းပါပါ And fourth, we have to do it in private. နံပါတ်4အချက်ကတော့အကုန်လုံးအရှိမအဲ့လိုပြောမယ်အစားနှစ်ယောက်အတူတူရှိနေတဲ့အချိန်ပေါ့အဲ့လိုပြောတာပိုကောင်းပါတယ် When we interact favorably with other devotees, ကျွန်တော်တို့တခြားတာဝကတွေနဲ့ကောင်းကောင်းမွန်မွန်ဆက်ဆံပါလေ it brings great inspiration and blessings to us. အဲ့လိုဆက်ဆံခြင်းအပြင်ကိုယ့်အတွက်အရန်ကိုကောင်းမွန်တဲ့အချက်တွေကိုယ့်အတွက်ကောင်းကောင်းမွန်မွန်ကောင်းမွန်တဲ့အချက်လက်တွေကိုယ့်ဘဝမှာရောက်လာနိုင်ပါတယ် But when we interact negatively, it can destroy our spiritual practice. ကျွန်တော်တို့သူတို့ကောင်းကောင်းမွန်မွန်မဆက်ဆံဘဲနဲ့
ကောင်းကောင်းမွန်မွန်မဆက်ဆံရင်ကိုယ့်ရဲ့လောကုတ္တရာကစ္စနာဘဂတိမှာပေါ့နော်ကိုယ့်အတွက်ကိုမကောင်းဟင့်တားမှုတွေဖြစ်စေပါတယ် We have to be very careful in our dealing, especially with other devotees. ကျွန်တော်တို့ဒီတခြားသူတွေကိုဘယ်လိုဆက်ဆံလဲအထူးသဖြင့်တခြားဘဂ္ဂတာတွေကိုဘယ်လိုဆက်ဆံလဲဆိုတာကိုအရန်ကိုသတိထားပြီးမှဆက်ဆံသင့်ပါတယ် We hear in the 10 offenses in the process of chanting the holy name. ကျွန်တော်တို့ဒီစေကုအပရာဓပေါ့မနက်ရွဆိုတဲ့အပရာဓတွေမှာရှင်းပြထားပါတယ် The first one is to blaspheme the devotees. မတ်တစ်ကတခြားဘဂ္ဂတာကိုဘယ်လိုပြောမလဲဆိုရင်စော်ကားမှုနှုတ်အားဖြင့်စော်ကားမှုပြုတာမျိုးမလုပ်သင့်ပါဘူးအဲ့ဒါအရန်ကိုအရေးကြီးတဲ့ထဲမှာပါပါတယ် We should be careful not to offend devotees. ကျွန်တော်တို့ဒီတခြားဘဂ္ဂတာကိုစော်ကားမှုမလုပ်မိအောင်အရန်ကိုဂရုစိုက်သင့်ပါတယ် Offenses are compared to a mad elephant. အပရာဒီယူနေတဲ့စင်တကောင်လိုပဲပေါ့နော်လူတယောက်ကိုအဲ့ဒါမြန်မာလိုဘယ်လိုပြောလဲမသိအပရာ အပြစ် အပြစ်အဲ့ဒီအပြစ်ကelephant ဘယ်လိုယူနေတဲ့စင်တကောင်လိုပါပဲပေါ့ All of our spiritual endeavors go into our spiritual bank account. ကိုလုပ်တဲ့ဒီလောကုတ္တရာမှာလုပ်တဲ့အရာတွေအကုန်လုံးကကိုယ့်ရဲ့လောကုတ္တရာဘဏ်အကောင့်ဆိုရှိပါတယ်အဲ့ဒီမှာသွားပြီးတော့မှစုမိနေပါတယ် And there's no way for the spiritual bank account to decrease. ဒီ bank account မှာထားတဲ့အရာတွေကယော့သွားမယ်ဆိုတာတော့မရှိဘူးပေါ့နော် In the material world, our material bank account will increase and decrease. ဒါပေမဲ့လောကကြီးမှာကျတော့လောကီမှာကျတော့ကိုယ့်ရဲ့ bank account ကယော့သွားတာလည်းဖြစ်နိုင်တယ်တိုးသွားတာလည်းဖြစ်နိုင်တယ် But for our spiritual life, there's no decrease. ဒါပေမဲ့ကိုယ့်ရဲ့လောကုတ္တရာရဲ့ဘဝမှာကျတော့ယော့သွားတယ်ဆိုတာကိုမရှိပါဘူး bank account မှာ But when we cause offenses to devotees, then our spiritual bank account gets frozen. ဒါပေမဲ့ကိုယ့်ရဲ့တခြားတာဝကတွေကိုဆက်ဆံတဲ့အချိန်မှာကောင်းကောင်းမွန်မွန်မဆက်ဆံဘူးဆိုရင်ဒီ bank account ကအလုပ်လုံးမဟုတ်တော့ပါဘူး So we don't have access to our spiritual wealth. ဒီ bank account ကအလုပ်မလုပ်တော့ရင်ဒီ bank မှာရှိတဲ့အရာတွေကိုကိုယ်ကခံစားလို့ရမှာမဟုတ်တော့ဘူး So what is our spiritual wealth? ကိုယ့်ရဲ့ဒီလောကုတ္တရာမှာချမ်းသာကြွယ်ဝမှုဆိုတာကဘာကြီးလဲဆိုတာရှင်းပြပါမယ် It's our taste in spiritual life. အဲ့ဒါတော့ကိုယ့်ရဲ့လောကုတ္တရာမှာရှိတဲ့ကိုယ့်ရဲ့ခံစားမှုပေါ့နော်ဟုတ်ကဲ့ We lose taste for hearing, chanting, reading, and all our spiritual activities. ကိုကဗတိစိတ်ရတာမကြိုက်တော့ဘူးပြီးရင်ဗဒန်လောရမကြိုက်တော့ဘူးပြီးရင်စာအုပ်တွေဖတ်ရတာမကြိုက်တော့ဘူးအဲ့လိုမျိုးတွေဖြစ်လာပါလိမ့်မယ် And because we're not getting happiness from spiritual life, ကိုကဒီလောကုတ္တရာမှာပျော်ရွှင်မှုမရဘူးဆိုပြီးဖြစ်လာပျော်ရွှင်မှုမရှိတော့ဘူးဖြစ်လာမှာပေါ့နော် then we develop material desires. အဲ့လို
မပျော်ရွှင်တဲ့အတွက်ကြောင့်လောကီမှာရှိတဲ့အရာတွေကိုပိုပြီးတော့မှစိတ်ဝင်စားလာပါလိမ့်မယ် Sometimes, if we continue offending devotees for too long, တခါတလေကျရင်ကိုကတခြားတာဝကတွေကိုအပြစ်တွေလုပ်တာအယမ်းများလာရင်ပေါ့နော် then Krishna will remove us from the association of devotees. ခရစ်ယာန်ကဒီဘဂ္ဂတွေနဲ့ဆက်ဆံမှုဘဂ္ဂတွေနဲ့ဝေးသွားအောင်လုပ်ပေးမှာဖြစ်ပါတယ် so that we no longer continue committing offenses. ဝေးသွားတဲ့အတွက်ကြောင့်အပြစ်လုပ်ဖို့ဆိုတာလည်းမဖြစ်နိုင်တော့ဘူးသူတို့နဲ့ဝေးပြီးတော့မှဒီလောကုတ္တရာနဲ့ဝေးပြီးလောကီထဲမှာရောက်တော့မှဆိုပုံစံဖြစ်ပါတယ် And when that happens, it's impossible to practice spiritual life. အဲ့လိုဖြစ်သွားပြီဆိုရင်လောကုတ္တရာမှာကျင့်ကြံမှုလုပ်မယ်ဆိုတဲ့အရာတဖြည်းဖြည်းဝေးသွားဖို့ပဲရှိပါတယ် We've seen many examples in the scripture of what happens when devotees offend other devotees. ကျွန်တော်တို့ဒီ scripture တွေအကုန်လုံးမှာဘဂ္ဂတာဝကတယောက်ကိုအပြစ်လုပ်ခြင်းအပြင်ဘာတွေဖြစ်လဲဆိုတော့အများကြီးရှင်းပြထားပါတယ် In the pastime of Daksha cursing Lord Shiva, so much destruction came from it. မာရဂျဒက်ရှာရှိဗကြီးကိုဆဲတဲ့အချိန်မှာဒီအများကြီးdistraction ဆိုပြီးပြောမယ် ပျက်စီးအောင်ပေါ့ဖြတ်လို့ပျက်စီးပြောလိုက်တာ yes ပြောလိုက်တဲ့အချက်ကြောင့်ပြက်လို့ပျက်စီးတွေအများကြီးဖြစ်ခဲ့ပါတယ် Just because Daksha got angry and couldn't control his speech. ဒက်ရှာစိတ်တူပြီးတော့မှကိုစကားကိုတေချာကိုထိန်းချုပ်မှုမရှိဘဲနဲ့ပြောလိုက်တဲ့အတွက်ကြောင့်ပျက်စီးမှုတွေအများကြီးဖြစ်ခဲ့ပါတယ် The result was everyone in the sacrificial arena started cursing and counter-cursing each other. အဲ့လိုဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာရှိတဲ့အဲ့ဒီအချိန်မှာရှိတဲ့လူတွေအကုန်လုံးကတယောက်နဲ့တယောက်ဆဲကြပြူကြအချင်းချင်းအဲ့လိုမျိုးတွေတယောက်နဲ့တယောက်ဆဲတာပြူတာတွေဖြစ်လာပါတယ်အကုန်လုံးက And that contaminated the whole atmosphere. တယောက်နဲ့တယောက်အဲ့လိုမျိုးဆက်ဆံခြင်းအပြင်ဒီအဲ့ဒီတစ်ခုလုံးကမကောင်းတဲ့နေရာတစ်ခုလို့ဖြစ်သွားပါတယ်ညဉ့်ညမ်းမှုဖြစ်စေပါတယ်တယောက်နဲ့တယောက်ဆဲခြင်းအပြင်နေရာတစ်ခုလုံးပေါ့ which was meant to be for the glorification of Krishna. အဲ့ဒီမှာတကယ်တမ်းက Krishna ကိုပူဇော်မဲ့အရာနေပြီးတော့မှတယောက်နဲ့တယောက်ဆဲခြင်းအပြင်ဒီအရာနေရာတစ်ခုလုံးကမကောင်းတဲ့နေရာတစ်ခုလိုဖြစ်သွားတယ် Eventually, Sati, Daksha's daughter, committed suicide because of the offenses. ဒီလိုအပြစ်တင်မှုအတွက်ကြောင့်နောက်ဆုံးမှာကျတော့ကိုယ့်ရဲ့သမီးကိုယ်တိုင်စတိမာသားကကိုတတ်တည်လိုက်တဲ့အဆင့်ကိုရောက်သွားပါတယ် We also see in the life of Ramachandra Puri that he offended his guru. ကျွန်တော်တို့ရာမချန္ဒပူရီရဲ့ဘဝကိုကြည့်မယ်ဆိုရင်သူလည်းသူ့ရဲ့ဂူရုကိုအပြစ်လုပ်ခဲ့ပါတယ် And therefore he was rejected by his guru and by society. အဲ့ဒါကြောင့်မို့ဒီလိုအပြစ်လုပ်တဲ့အတွက်ကြောင့်သူဂူရုကိုယ်တိုင်သူ့ကိုပယ်ထုတ်ပြီးတော့မှ society ဒီတစ်ခုလုံးကသူ့ကိုပယ်ထုတ်တဲ့အဆင့်ထိကိုရောက်သွားပါတယ် And then his criticism became worse. အဲ့ဒါနဲ့အဲ့လိုလုပ်ခြင်းအပြင်သူကပို့ပြီးတော့မှဆိုးသွားတာပဲရှိပါတယ် He started criticizing everyone based on how much they eat. အဲ့ဒါသူကအဲ့လိုအပြစ်တင်တဲ့စိတ်ဓာတ်ကပို့ပြီးဆိုးလာတဲ့အချိန်ကျတော့
အကုန်လုံးကိုဘယ်လောက်စားတယ်ဟာစားအပြစ်တင်လာပို့ပြီးအပြစ်တင်လာတယ်ပေါ့ He actually became so rejected and alienated from society that they celebrated when he left. သူကဘယ်လောက်ထိဒီပတ်ဝန်းကျင်နဲ့ဝေးသွားလဲဆိုတော့သူမရှိတဲ့အချိန်မှာပို့ပြီးတော့မှလူတွေကပျော်တယ်ပေါ့သူမရှိရင်ပိုကောင်းတယ်အဆင့်ကိုဖြစ်လာ Krishna is not pleased when we cause offenses to devotees. Krishna ဒီတခြားတာဝကတွေကိုအဖြစ်လုပ်ခြင်းကိုလုံးဝလက်မခံပါဘူး In fact, Krishna gets very angry when his devotees are offended. Krishna ဒီတခြားတာဝကတွေကိုအဖြစ်လုပ်ခြင်းကိုလုပ်ရင်အယံကိုစိတ်တူပါတယ်လက်မခံ Look at the example of Prahlad Maharaj and Hiranyakashipu. တို့ Prahlad Maharaj နဲ့ Hiranyakashipu ရဲ့example ကိုကြည့်လို့ရပါတယ်ဟုတ် Prahlad Maharaj was being abused by his father Hiranyakashipu. Hiranyakashipu က Prahlad Maharaj ကိုတစ်ချိန်လုံးအပြစ်တင်နေတယ်ပေါ့နော် And Lord Nishingadev took the form of a half man, half lion just to protect Prahlad Maharaj. Prahlad Maharaj ကိုကယ်ဖို့အတွက်ပဲ Nishingadev ကတဝက်ရှင်သေးတဝက်လူအနေနဲ့လောကကြီးကိုလာပြီးတော့မှ Prahlad ကိုရဲ့တာဝကကိုကယ်တင်ဖို့အတွက်ကိုလာပါတယ် And to kill his father Hiranyakashipu. Hiranyakashipu ကိုတတ်ဖို့အတွက်ပဲပွင့်တော်မူတယ်ပေါ့နော် Krishna doesn't forgive when devotees who offend other devotees. Krishna ဒီတယောက်တာဝကနောက်တစ်ယောက်ကိုအပြစ်ပြုလုပ်ခြင်းကိုဘယ်တော့မှခွင့်မလွတ်ပါဘူး He says that the only way to be forgiven is if we beg forgiveness from the devotee we've offended. တနည်းအဲ့ဒီကနေပြီးတော့မှခွင့်လွတ်မှုရချင်တော့အဲ့ဒီတာဝကကိုတောင်းပန်ခြင်းအဖြစ်မဲ့သူခွင့်လွတ်မှပဲ Krishna ကိုယ်တိုင်ကလည်းခွင့်လွတ်မှာဖြစ်ပါတယ် We see this in the example of Ambarish Maharaj and Durvasa Muni. ကျွန်တော်တို့ Ambarish Maharaj နဲ့ Durvasa Muni ရဲ့ဥပမာကိုလည်းကြည့်နိုင်ပါတယ် Durvasa Muni had offended Ambarish Maharaj, and Lord Narayan sent his Sudarshan Chakra after Durvasa Muni. Durvasa Muni ကဒီ Ambarish Maharaj ကိုကောင်းမွန်ဆဲတာအဖြစ်တင်တာတွေလုပ်တဲ့အချိန်မှာLord ဖယား Narayan ကိုယ်တိုင်ကနေပြီးတော့မှသူ့ရဲ့ chakra ကိုစေလွတ်ပြီးတော့မှ Durvasa Muni ကိုခွင့်မလွတ်နိုင်တဲ့အတွက်ကြောင့်သူ့ chakra ကိုစေလွတ်ခဲ့ပါတယ် Durvasa Muni ran very far trying to escape all over the universe. Durvasa Muni က chakra ကိုကြောက်တဲ့အတွက်ကြောင့်ဒီစကြဝဠာတစ်ခုလုံးကိုသူကလွတ်မြောက်အောင်ပြေးခဲ့တယ်ပေါ့နော် Even went to Lord Narayan himself and begged forgiveness. Lord ဖယား Narayan ကိုယ်တိုင်စီကိုသွားပြီးတော့မှခွင့်လွတ်ပါတောင်းပန်ပါတယ်ဆိုပြီးတော့မှခွင့်လွတ်ခြင်းတောင်းခဲ့ပေမဲ့လည်း But Lord Narayan said that he is unable to forgive him. He can only beg forgiveness from Ambarish Maharaj. သူကဖယားကိုယ်တိုင်ကိုသွားပြီးတော့မှခွင့်လွတ်ပါဆိုပြီးတော့မှဆုတောင်းခဲ့မယ်လေဖယားကိုယ်တိုင်ကသူ့တာဝကခွင့်လွတ်ခြင်း Ambarish Maharaj ခွင့်လွတ်မှသာလေဖယားကိုယ်တိုင်ခွင့်လွတ်မှဖြစ်ပါတယ်ဆိုပြီးပြောခဲ့ပါတယ် Krishna is pleased when devotees interact favorably with each other and have a cooperative spirit in service. Krishna ဒီတာဝကတယောက်နဲ့တယောက်ကောင်းမွန်ဆက်ဆံပြီးတော့မှကောင်းမွန်နေထိုင်ခြင်းအပြင်အဲ့လိုနေထိုင်မှသာလျှင် Krishna အဲ့ဒါကိုပျော်ရွှင်ပါတယ်ပေါ့
In Srimad Bhagavatam, Canto 4, Chapter 30, Text 8. Srimad Bhagavatam Canto 4 Chapter 13 လေး chapter Verse 3ပေါ့နော် verse ပါဒ8မှာပေါ့ဟုတ်ကဲ့ The Lord said, the Supreme Personality of Godhead said, ဘုရားဒီလောကုတ္တရာရဲ့ဘုရားကိုယ်တိုင်ကပြောပါတယ် My dear sons of the king, I am very much pleased by the friendly relationships among you. ဘယင်တွေရဲ့သားကိုပြောတာပေါ့နော်တယောက်နဲ့နေတို့တွေအကုန်လုံးတယောက်နဲ့တယောက်ဆက်ဆံတာကိုအရန်ကိုသဘောကျပါတယ်ဆိုပြီးတော့မှခရစ်ယာန်ကပြောပါတယ် All of you are engaged in one occupation, devotional service. နေတို့အားလုံးနေတို့ဒီဘယင်သားတွေအားလုံးဒီ Hello. Hare Krishna. Hello. Hello. ဘုရားရှင်ရဲ့စေပါဟိုအကုန်ပေါ့ Friendship, that I wish you all good fortune. နေတို့ Hare Krishna yeah hello yes Okay. Now you may ask a benediction of me. Krishna တယောက်နဲ့တယောက်ဆက်ဆံမှုသဘောကျတဲ့အတွက်ကြောင့်ငါစီကနေပြီးတော့ဘာလူချင်းလဲဆုတောင်းနိုင်ပါတယ်လို့ပြောပါတယ် So the most important part of our speech is that it should be spiritually uplifting. ဒီအဓိကဒီစကားပြောခြင်းရဲ့ရွယ်ချက်ကတော့ဒီလောကုတ္တရာမှာတယောက်နဲ့တယောက်တိုးတက်မှုရှိရမှာဖြစ်ပါတယ် Whatever we say should be wisdom learned from the scriptures. ကိုပြောတဲ့အရာဒီကျမ်းစာကနေသင်ယူထားတဲ့အရာဖြစ်ရပါမယ် We shouldn't concoct our own processes or advice if it's not backed up by the scriptures. ကိုထင်တာကိုထင်တာကိုပြောလို့မရပါဘူးဒီကျမ်းစာမှာဘယ်လိုရေးထားလဲအဲ့ဒါကိုပဲပြောသင့်ပါတယ် In the Nectar of Instruction, first verse, it speaks about the importance of controlling our various senses. ဒီ nectar of instruction ဆိုတဲ့ NOI ဆိုတဲ့စာအုပ်မှာပေါ့နော်ကျမ်းစာမှာရှင်းပြထားပါတယ် And the importance of controlling our speech. ကိုပြောတဲ့စကားတွေကိုပြောတဲ့စကားကိုဘယ်လိုမျိုးထိန်းချုပ်ရပါတယ်လဲကိုယ့်ရဲ့အာယုံခံစားမှုကိုဘယ်လိုထိန်းချုပ်ရပါလဲဆိုပြီးမှရှင်းပြထားပါတယ် The verse says, a sober person who can tolerate the urge to speak the sober person ဘယ်လိုပြောမလဲမသိ သိဉာဏ်ရှိတဲ့သူ အတိဉာဏ်ရှိတဲ့လူတစ်ယောက်ကကိုယ့်ရဲ့စကားကိုထိန်းချုပ်မှုရှိပါတယ် the mind's demands ကိုယ့်ရဲ့စိတ်ကတောင်းတတယ်ပေါ့နော် the actions of anger ကိုယ်စိတ်ကနေပြီးတော့မှ action ဟိုစိတ်တူရင်ဘယ်လိုလုပ်ရမလဲဆိုပြီးစိတ်ကပြောရင်ပြောလိမ့်မယ် and the urges of the tongue, belly, and genitals ပြီးရင်ကိုယ့်ရဲ့တောင်းကိုယ့်ရဲ့နှုတ်ကနေပြီးတော့မှကိုပြောတဲ့ဟာစိတ်ကနေပြီးတော့တုံ့ပြန်တဲ့ဟာကိုဝင်းထဲကနေတစ်ခါတလေကျရင်အဲ့လို
တုံ့ပြန်ခြင်းစိတ်တွေအမျိုးမျိုးရှိလာစိတ်ကအဲ့လိုမျိုးတောင်းတတာရှိရင်ရှိလိမ့်မယ် is qualified to make disciples all over the world. ဒါပေမဲ့အဲ့ဒီတည်ငြိမ်တဲ့လူတစ်ယောက်ကအဲ့ဒါတွေကိုဘယ်လိုထိန်းရမလဲဆိုတဲ့ဟာကိုသိပါတယ် In the purport, Srila Prabhupada says, first one must control his speaking power. ရှီလဘဘတ်ကရှင်းပြထားပါနံပါတ်1လူတစ်ယောက်ဒီအရင်ဦးဆုံးကိုယ့်ရဲ့စကားကိုထိန်းချုပ်ရပါမယ် Every one of us has the power of speech. အကုန်လုံးစီမှာကိုဘာပြောရမလဲဆိုတော့ကိုအကုန်လုံးစီမှာပြောပိုင်ခွင့်ကတော့ရှိတယ်ဒါပေမဲ့ပေါ့ As soon as we get an opportunity, we begin to speak. အကုန်လုံးစီမှာပြောပိုင်ခွင့်ရတာနဲ့လူတွေကစပြီးစကားအရင်ပြောကြတယ်ပေါ့နော် If we do not speak about Krishna consciousness, we speak about all sorts of nonsense. ကိုကဒီ Krishna အနုဒ္ဓရီအကြောင်းကိုကမပြောဘူးဆိုရင်တခြားမဟုတ်တဲ့စကားတွေအများကြီးကိုပြောကြပါတယ် A toad in the field speaks by croaking, and similarly, everyone who has the tongue wants to speak. အဲ့ဒါရှင်းပြရင်ကောင်းမယ် အားတကောင်ကအတန်မြည်ပြီးတော့စကားပြောသလိုပဲတဲ့လူတွေအားလုံးကလည်းခဏခဏစကားပဲပြောကြတယ် She made a better translation for this one, yeah. Smart. Yes, Mataji, you can continue. Even if all he has to say is nonsense. အဲ့ဒီဖားကကိုကဘလို့အတန်ထွက်လဲဆိုသူမသိဘူးဒါပေမဲ့ပြောနေတယ်ပေါ့နော်အတန်ပဲထွက်နေတယ်ဆိုတဲ့အရာ The croaking of the toad, however, simply invites the snake. ဒါပေမဲ့ဒီဖားအော်တန်မွေကိုခေါ်တယ်လို့ပဲဒါပေမဲ့ဟုတ်ကဲ့ Later in the purport, Prabhupada says, ပရဘတ်ကရှင်းပြနောက်ထပ်အဲ့ဒါနဲ့ပတ်သက်ပြီးရှင်းပြထားပါတယ် controlling speech, however, does not mean self-imposed silence. ကိုစကားပြောတာကိုထိန်းတယ်ဆိုတာကအရင်ယူလုံးဝဘာမှမပြောပဲထိန်းချုပ်ထားတာမျိုးတော့မဟုတ်ဘူးပေါ့ Silence may appear helpful for some time, but ultimately it proves a failure. ဒီခါလေဘာမှမပြောဘဲနဲ့ငြိမ်ပြီးတော့နေလိုက်တာကလည်းကောင်းတယ်ဆိုတာမရှိဘူးဒီခါလေကြရင်အဲ့ဒါလည်းမကောင်းတဲ့ကောင်းမမဆက်ဆံနိုင်တာပေါ့တမျိုးပဲဖြစ်ပါတယ် The meaning of controlled speech conveyed by Srila Rupa Goswami advocates the positive process of Krishna Katha. ရှီလရူပဂုဆွာမီပြောတဲ့အတိုင်းပဲကိုပြောတဲ့စကားကိုထိန်းချုပ်ခြင်းစကားပြောခြင်းကိုထိန်းချုပ်ခြင်းကကိုယ့်ရဲ့ထိန်းချုပ်ခြင်းအဖြစ်Krishna အကြောင်းကိုကောင်းကောင်းမွန်မွန်ပြောပြလို့ရပါတယ် Engaging the speaking process in glorifying the Supreme Lord Sri Krishna. Sri Krishna အကြောင်းကိုKrishna ရဲ့အကြောင်းကိုပြောခြင်းအဖြစ်ကောင်းကောင်းမွန်မွန်ပြောခြင်းအဖြစ်ဆွေးနွေးခြင်းအဖြစ် The tongue can thus glorify the name, form, qualities, and pastimes of the Lord. ကိုယ့်ရဲ့နှုတ်ကဖယားရှင်ရဲ့လီလာပေါ့ဖယားရှင်ရဲ့အကြောင်းတွေအကုန်လုံးကိုပြောဆိုပြီးတော့မှဖယားရှင်နဲ့ဆက်နွယ်စေပါတယ် This is the significance of controlling the urge to speak. ဒီဟာဒီကို
ကိုယ့်ရဲ့စကားကိုဘာပြောလဲဆိုတာကိုထိန်းချုပ်ခြင်းတစ်မျိုးရဲ့ရလဒ်ပဲဖြစ်ပါတယ် So the greatest use of our speech is to share the message of Krishna. ကိုယ့်ရဲ့စကားပြောဆိုမှုရဲ့အကောင်းဆုံးအသုံးချမှုကတော့ဖခင်ရဲ့ Krishna ရဲ့ message ပေါ့နော် Krishna ရဲ့စကားတွေ Krishna ရဲ့အကြောင်းကိုလူတွေအားလုံးသိအောင်လုပ်ပေးရတာပဲဖြစ်ပါတယ် We can use our tongues to distribute Srila Prabhupada's books. ကိုယ့်ရဲ့ note တွေကိုပရဘုပကြီးရဲ့စာအုပ်ကိုဘယ်လိုဖြန့်ချီရမှာလဲဆိုတဲ့အရာအတွက်ကိုအသုံးချနိုင်ပါတယ် Like Bhagavad Gita, Srimad Bhagavatam, Chaitanya Charitamrita, and all the others. Bhagavad Gita, Chaitanya Charitamrita, Srimad Bhagavatam တွေကိုဘယ်လိုဖြန့်ဝေရမလဲဆိုတဲ့နဲ့ကိုအသုံးချသင့်ပါတယ် This is the greatest protection in our spiritual life. ဒါကကိုယ့်ရဲ့လောကုတ္တရာရဲ့ကိုယ့်လောကုတ္တရာခရီးစဉ်အတွက်ကိုအကောင်းဆုံးပြုပြင်ခြင်းဖြစ်ပါတယ် It will prevent us from using our tongue to offend the devotees. အဲ့လိုလုပ်ခြင်းအပြင်ကိုတခြားတာဝကတွေကိုအပြစ်တင်ခြင်းကနေလွတ်မြောက်စေပါတယ် And we'll be using our tongue to glorify Krishna and spread his message instead. အဲ့လိုအသုံးပြုခြင်းအပြင်ကိုယ့်ရဲ့ note ကို Krishna ရဲ့အကြောင်းအရာပြောခြင်း Krishna ရဲ့အနုဒတိကိုဖြန့်ဝေခြင်းမှာအသုံးပြုစေခြင်းပဲဖြစ်ပါတယ် And by fighting Maya along with other devotees, ဒီမာယာကိုဘယ်လိုကျော်လွှားမလဲဆိုပြီးတော့မှဒီတာဝကအချင်းချင်းနဲ့အတူတူကျော်လွှားဖို့ we'll feel a sense of camaraderie and spiritual friendship. အဲ့လိုလုပ်ခြင်းအပြင်အတူတူလုပ်ခြင်းအပြင်ကိုယ့်ရဲ့အဖို့ရှိရပေါ့နော်အဲ့လိုတူတူကျော်လွှားနိုင်တဲ့ပို့ပြီးတော့အားရှိစေတယ် And that will help our interpersonal relationships too. အဲ့လိုလုပ်ခြင်းအပြင်တယောက်နဲ့တယောက်ဆက်ဆံရေးရလဲပို့ပြီးတော့မှကောင်းမွန်လာပါလိမ့်မယ် Thank you so much. That's all I wanted to say. If there's any comments, questions, or reflections, then I think we have a few minutes. အားလုံးကျေးဇူးတင်ပါတယ်အဲ့လိုနည်းနည်းမေးစရာမေးခွန်းတွေရှိရင်လည်းပြောပြပေးပါ Any question? Yes, there is a question. So one Undimada Ichanobe Piola, no? ဟုတ်ကဲ့ Thank you. One devotee is asking that somebody is, hurting him, or is telling untruthful things, and how to respond when we meet that kind of person again. It depends. Does this person need to be in your life? အဲ့ဒီလူကတဲ့ကိုယ့်ရဲ့ဘဝမှာလိုသလားဆိုတာစဉ်းစားပါလေ Hello. How Like- close is this person to you? ဒီလူကကိုယ်နဲ့ဘယ်လောက်ရင်းနှီးတယ်လဲပေါ့ If it's someone that is not so close, then you can keep a respectful distance. အရင်မရင်းနှီးဘူးဆိုရင်တော့သူ့ကိုလည်းခက်ကင်းကင်းပဲနေပါတဲ့ But if it's someone that's close, then you may have to speak to them about it. တကယ်လို့သူကကိုယ်နဲ့ရင်းနှီးတဲ့လူဆိုရင်တော့သူနဲ့ကိုယ်နဲ့ဆွေးနွေးကြရှိရင်ဆွေးနွေးရမယ်ပေါ့နော် And
speak according to the austerities of speech အဲ from စကား Bhagavad ပြောတဲ့အခါ Gita. မှာလည်းအဲ့လိုပေါ့အခုနတပတ်စီရလို့ပေါ့နော်ဒီဥပနိဟိုရှိမှာပါတဲ့အတိုင်းပဲပေါ့နော်အဲ့ဒီစကားပြောတဲ့အခါမှာထိန်းချုပ်ပြီးတော့ပြောရမယ် Sometimes there's a sandwich approach. You say something nice, တခါလေကြာရင်စကားပြောတဲ့အခါမှာ sandwich လိုပဲပေါ့ပထမအကောင်းတစ်ခုပြောပါ then you say, then you correct them or tell them the problem, ပြီးသွားရင်သူတို့လိုတဲ့ဟာပြင်ပေးမယ်နော်သူတို့ဖြစ်နေတဲ့ပြဿနာကိုတိုက်ရိုက်ရှင်းမယ် and then after that, you say something nice again. ပြီးသွားရင်နောက်ဆုံးမှာအပိတ်မှာကျတော့ပြန်သူတို့ပြန်ချီကျူးပြီးတော့တင်တယ် Thank you မတကြီးအဖြေရလားရှင်းပြီနော် Yeah okay so there is one this question I'm not sure that it is related but still I will ask one devotee is asking you know how somebody has to prepare their mind if they don't want to get a Mangalarti and they don't want to chant in the morning. I'm not the right person to ask for this, but I did take certain vrats for Kartik about this. So ဒါမန္တယူတော့မေးဖို့တင့်တော်တဲ့မေးခွန်းတော့မဟုတ်ဘူးတဲ့ဒါပေမဲ့ဒါနဲ့ပတ်သက်သူဥပုဒ်တွေပဲတော့စောင့်ထားတယ်ပေါ့ And the easiest way is to have an accountability partner. အကောင်းဆုံးအလွယ်ဆုံးနည်းကတော့ဗာလဲဆိုတော့ကိုယ်နဲ့တာဝန်ယူတတ်တဲ့ဒီတငယ်ချင်းတယောက်ရှိရမယ်ပေါ့နော် It's to have someone that's going to remind you and make sure that you wake up. တယောက်ယောက်ရှိရမှာပေါ့ကိုမနှုံးနှုံးအောင်နှိုးပေးမယ်လူနော်သူတာဝန်ခံပြီးတော့လုပ်ပေးမယ်လို့ရှိရင်ကောင်းတယ် because our mind is very powerful. It's difficult to change. ကျွန်တော်တို့ရဲ့စိတ်ကဒါဟောပေါ့စွမ်းတယ်ပေါ့နော်ပြုပြင်ပြောင်းလဲဖို့ကနည်းနည်းခက်တယ်ပြင်ခြင်းဘူးသူ If the mind wants to sleep, then we're going to sleep. ကျွန်တော်စိတ်ကအိတ်ချင်ကျွန်တော်ကအိတ်မှာပဲ So we need an external environment to support us and force us to wake up. ကျွန်တော်တို့မှာအပြင်ကတယောက်ယောက်ဒါမှမဟုတ်ကိစ္စတစ်ခုကနေတော့ကျွန်တော်တွန်းအားပေးမှာပဲကျွန်တော်ကထားမှာ It is said that environment is greater than willpower. ကျွန်တော်တို့ရဲ့စိတ်ထဲမှာရှိတဲ့ခွန်အားပေါ့စိတ်ခွန်အားထက်ဒီပြင်ပခွန်အားပို့ပြီးတော့ကြီးတယ်လို့ပြောကြတယ် So if we create an environment that we can wake up in, it will be easier. ဆိုတော့တကယ်လို့ကျွန်တော်အပြင်ကနေပြီးတော့တွန်းအားတစ်ခုရှိမှကျွန်တော်တေချာပေါ့ကျွန်တော်ထားနိုင်မှာပါ One of my friends said he puts an alarm outside the door so that he's forced to wake up and put it to stop it. သူမသားကြီးရဲ့တကယ်ချင်းတယောက်ကတော့ဗာပြောလဲဆိုတော့သူ့ရဲ့ဒီ alarm ပေါ့နော်နှိုးဆက်ကိုတော့ဗာလို့ဆိုတော့အခန်းရဲ့အပြင်မှာထားတယ်အခန်းရဲ့အပြင်မှာတော့သူကအဲ့အခန်းအတန်မြည်လာပြီးဆိုရင်သူထအောင်ထပြီးတော့အဲ့တကားဖွင့်ပြီးတော့အခန်းရဲ့အပြင်မှာတော့ပိတ်ရတာဖြစ်တယ်သူကမနှိုးလို့မရဘူး Thank you mother there is one more question if somebody is wrong if you say that they are wrong is it an offense or we should speak or we should not speak It depends on whether it's our duty to speak. ဒီဘာနဲ့ဆိုင်လဲဆိုတော့အဲ့ဒါကကျွန်တော်တို့ပြန်ပြောဖို့လိုသလားမလိုသလားပေါ့ဒီကိစ္စမှာကျွန်တော်တို့တာဝန်ရှိသလားမရှိသလားနဲ့အများကြီးဆိုင်ပါတယ်တဲ့ If you're a parent or a teacher or temple president or boss, ကိုကမိဘဖြစ်မယ်တကယ်နော်မိဘဖြစ်မယ်ဆရာဖြစ်မယ်နော် temple မှာရှိတဲ့ temple အုပ်ချုပ်တဲ့သူဖြစ်မယ်ဒါမှမဟုတ်လဲအလုပ်ရှင်ဖြစ်မယ်အဲ့လိုဆိုရင်တော့ then it's a duty to correct. အဲ့ကကြရင်တော့ကိုကပြောရမှာပေါ့ပြောရမယ်အဆင့်ရှိတယ်ဆိုရင်တော့ပြောလို့ရတာပေါ့နော် But if I just see someone else doing something wrong, အဲ့တကယ်လို့ and ကိုက I'm not ကြောက်ရောက်တွေ့တယ်ပေါ့နော်မှားတာလုပ်တာတွေ့တယ်သူတို့ကျွန်တော်ကပြင်ပေးခြင်းနဲ့ဆိုရင်တော့ and I'm not related to them in any way,
သူတို့နဲ့ကိုယ်နဲ့ then ဘာမှ it's လည်းမ not ပတ် my သက်ဘူးပေါ့သူတို့နဲ့ကိုယ်နဲ့ဘာမှလည်းမပတ်သက်ဘူးဆိုတော့ကိုကသူတို့ဘာမှပြင်ပေးစရာမလိုပါဘူး Thank you Mataji there is one question they sent to me directly and this in the chat box I think what is the right way that a wife or a husband or a partner to give feedback to their spouse because usually we are very close so you cannot directly tell them everything so they will not take it seriously so in that case what should one do I'll just translate it in Burmese language so မေကွန်းကဘာလဲဆိုတော့ဒီကိုယ့်ရဲ့ဟိုရင်းနှီးတဲ့သူပေါ့နော်ကိုအရန်ရင်းနှီးတဲ့သူပေါ့ဒါမှမဟုတ်ကိုယ့်ရဲ့ယောက်ျားကိုယ့်ရဲ့မိန်းမပေါ့နော်သူတို့တွေကိုကိုကနေပြီးတော့ feedback တစ်ခုပေးခြင်းနဲ့ဆိုရင်ပေါ့သူတို့ကကိုယ်နဲ့အရန်ရင်းနှီးတာဖြစ်တဲ့ကိုသူတို့ဘယ်လိုပေးရင်ကောင်းမလဲပေါ့အဲ့တော့အရန်ရင်းနှီးရဆိုသူတို့ကပြောရင်လည်းသူတို့နားမထောင်ကြဘူးလေသူတို့ serious ယူမှာမဟုတ်ဘူးပေါ့နော်အဲ့လိုမျိုးဆိုရင်ဘယ်လိုပေးရင်ကောင်းမလဲတဲ့မိကွန်းကအဲ့ဒါပါ I think probably you're gonna have to answer this one and give advice because I don't have experience of that. မာတာကြီးကကျွန်တော်ပဲဖြေပါတော့ကျွန်တော်အဲ့ဒီပါ experience ရှိတယ် no မာတာကြီး this is not my topic it's your topic I think my first thought is that it depends on how the other person learns. တော့ဒါမာတာကြီးကဘာပြောလဲဆိုတော့ကိုကပြောတဲ့လူဘက်ကတက်ဆိုင်ပေါ့နားထောင်တဲ့သူဘက်ကဒီပြောလိုက်တဲ့ပြန်ပြောမဲ့ဥစ္စာကိုဘယ်လိုယူသလဲဆိုတာနဲ့အများကြီးဆိုင်ပါတယ်တဲ့ Srila Prabhupada would sometimes chastise his disciples and sometimes not chastise. ပရဘုပတ်ကိုကြည့်မှဆိုရင်တခါတလေကျရင်သူ့ရဲ့တပည့်တွေကိုသူစူတာဆဲတာရှိတယ်တခါလေကျရင်လည်းဘာမှမစူဘူးတဲ့ He knew which disciples could take chastisement and which couldn't. သူတိတာပါတိလဲဆိုတော့တချို့ကအဲ့ဒီစူတာဆဲတာကိုယူပြီးတော့ပြင်တဲ့လူရှိတယ်မပြင်ဘူးဆိုတာရှိတယ်ပေါ့ဘသူကပြင်တက်လဲဆိုတာတိပြီးတော့မှပရဘုပတ်ကပြောတယ်ပေါ့နော် So the disciples who liked chastisement used to feel very happy when Srila Prabhupada would chastise them. ပရဘုပတ်စူတာကိုတကယ်ပြင်နေတဲ့လူကြတော့ပရဘုပတ်စူလိုက်ရင်သူကတအားပျော်သွားကြတယ် And others like Shruta Kirti Prabhu, he said Prabhupada never chastised him because he knew Shruta Kirti Prabhu was not going to be able to handle it. ဆိုစကတိပရဘုဆိုတာရှိတယ်ပရဘုပတ်ရဲ့ဒီ personal service ပေါ့သူ့ကိုကြတော့ပရဘုပတ်ကဘယ်တော့မှဟိုပါပေါ့မအော်ဘူးပေါ့ဘာဖြစ်လို့လဲဆိုတော့ तू ကသူ့ကိုအော်ရင် तू ကအကောင်းဘက်ကတွေးမှာမဟုတ်ဘူးပေါ့ So we have to know who can take it and how much they can take. ဘသူကဘယ်လောက်ယူမလဲပြီးတော့ဘယ်လောက်ဒီသူတို့နားလဲပေးနိုင်လဲနားဘက်ကလူနဲ့ဆိုင်တယ်ပေါ့ there is one small comment I can make in Yes. this case like you said that the other person is very important they are going to take it as a compliment or as a as a elevation on so my one of my friends and one of the devotees they told me that you can elevate their consciousness your partner consciousness slowly not abruptly you can elevate slowly their consciousness to your level then maybe you can speak nicely and like you said that think acronym like so you can speak like this so that is so ကျွန်တော်ကဘာပြောလဲဆိုတော့ကျွန်တော်တကယ်ချင်းတဲ့တယောက်ကပြောဘူးတာရှိတယ်သူကကိုယ့်ရဲ့ partner ဘာညာကိုအဲ့လိုပြောလို့သူတို့မကြိုက်ဘူးဆိုရင်သူတို့ကကိုယ့်ရဲ့ level လောက်ကိုနားလည်လောက်အောင်အရင်ဖြည်းဖြည်းချင်းဆွဲတင်ရတယ်ဘာမှဆွဲမတင်မဲနဲ့ကိုသွားပြောရင်တော့သူတို့ယူချင်မှယူမှာပေါ့နော်ကို level တစ်ခုကိုရောက်လောက်အောင်ဆွဲတင်ရတယ်ကျွန်တော်ပြောလိုက်တာ yes thank you mother Thank you, Prabhu, because that was very good advice for all of us. no mother so there is one more devotee I think this devotee is from Thailand and Mataji is asking it's maybe not about the topic but still I will recite the question she wake up Mangalarti but still after Mangalarti when the time for chanting she people tend to be sleepy and or so he's asking whether to speak after just Mangalarti and then take some rest and after that they can chant or should they directly chant I don't know. I think
we have to do what makes sense for each of us. ကိုတယောက်နဲ့တယောက်ကြိုက်တဲ့ဟာကိုလုပ်တာပိုကောင်းမယ်တဲ့ if someone is going to sleep through their round, it's better to take rest first and then chant. တကယ်လို့ကိုကအရင်အိမ်ကနေဆိုတော့ခဏတစ်ဖြုတ် rest လုပ်ပြီးတော့မှပဲပြန်ပြီးတော့ပတိစိတ်တာတော့ပိုကောင်းပါတယ် But if we can push ourselves and stay awake, then we should stay awake and chant during Brahma Muhurta time. တကယ်လို့ကိုကနော်ကိုတွန်းလှန်နိုင်တယ်ကိုကခွန်အားရှိတယ်ဆိုရင်လည်းကိုရအောင်လုပ်ပြီးတော့ကိုပရမမုဒ္ဒအချိန်မှာပတိစိတ်တာတော့ပိုကောင်းပါတယ် So thank It's easier when I'm living at the temple to follow the morning program. ဘုရားကျောင်းမှာနေတော့မနက် program ကိုလိုက်လို့ရတော့လွယ်ပါတယ်တဲ့ But some days when we do late night preaching, then I will take a nap during japa if I'm tired. တကယ်လို့နေ့လယ်ပိုင်းနေညနေပိုင်းနေပါလေဆိုရင်တော့ပတိစိတ်တဲ့ချိန်မှာတခါလေကျရင်လည်းနားပြီးတော့မှစိတ်တာပိုကောင်းတယ် And then wake up better rested and then chant. ပြီးတော့မှနားပြီးတော့မှထားပြီးတော့မှနည်းနည်းလေးအားရှိတဲ့ခါကျမှပတိစိတ်တာတော့ပို့ပြီးတော့အတိတ်ပဲရှိတာ I think it changes from day to day. တကယ်တည်းတော့တူချင်မှတူလိမ့်မယ် So thank you Mataji, thank you so much. And it's just from my experience because this topic is about communication. I just want to share one of my experience with all of you, and I will just explain after this in English, Burmese. That there was a time that I have been away from my Siksha Guru. That we have a gap in communication. And hello, Hare Krishna. Hare Krishna. Am I audible? Am I audible? Yes. So there was a time in gap in communication with my Siksha Guru, who is my real inspiration and everything. So that time we have some miscommunication, we have some misunderstanding. So I was away. So after some time, I came to know that he is very, very, not well. He is in the hospital. And then I was, really, really depressed and I want to communicate, with him. But the problem is that I am very much afraid that if I communicate now, if I start the communication and sometimes it can just blow up everything, right? So sometimes you are away, you are not talking for like 2 to 3 years, after that, you just send some message or you make a call, then everything will be like, it will affect more and it will affect more gap. So what I did was, I was in Mayapur that time. I was very helpless. So I went to Radha Madhav for 3 days, day and night. I was telling him, Madhavji, please help me. I'm going to start the initiation communication. Please help me that this doesn't go wrong. I was really, really, praying to him day and night, morning Mangalarti, when I go to offer the garland, and the evening also. And I was telling this to my wife. 3 days. After 3 days, I sent a long message to my guru. Then, after 20 minutes, he sent me back one line. You remember me. What take you so long? So I was, I was really, really shocked and, I was with tears and all. So my humble suggestion is that when you communicate, like if you really depend on Krishna, like sometimes, there may be some miscommunication, but still every step of the way that if we depend on Krishna and if we pray for Krishna, definitely Krishna has some plan for us. So that's my, small things to share. So thank you very much. ကျွန်တော်ပြောပြတာပါလေဆိုတော့အချိန်တုန်းကကျွန်တော်နဲ့ကျွန်တော်ဆရာနဲ့ဝေးတဲ့အချိန်မှာလည်းကျွန်တော်ဒီလိုပဲပေါ့ကျွန်တော်အဝရန်ကြီးဝေးပြီးတော့မှပြန်စကားပြောရင်ပြဿနာတက်မယ်လို့ဆိုတဲ့အချိန်မှာကျွန်တော်မာယာပုံမှာရှိတဲ့အချိန်မှာဘုရားရှင်ကိုကျွန်တော်3ရက်တိတိဆူတောင်းတယ်
ကျွန်တော်စကားပြန်ပြောခြင်းနဲ့ဒါပေမဲ့ပြောရင်ပြဿနာပိုတက်သွားမှလည်းစိုးတယ်ပေါ့နော် but အဲ့မှာကျွန်တော်သွားပြီး3ရက်လောက်ဆူတောင်းတယ်4ရက်မြောက်နေ့ကျမှကျွန်တော်ဆရာကိုကျွန်တော်စာပို့တယ်စာပို့ပြီးတော့မိနစ်20အတွင်းမှာစာပြန်လာတယ်အင်းဘာဖြစ်လို့ဒီလောက်ကြာနေတာလဲငါ့ကိုမဆက်သွဲတာဆိုကျွန်တော်ပြောချင်တာကဘာလဲဆိုတော့ communication မှာကျွန်တော်တို့ဘလောက်ပဲကြောက်တဲ့ကိစ္စပဲဘလောက်ပဲဖြစ်တဲ့ကိစ္စပဲနော်ဟိုပြန်စခြင်းနဲ့ပြောခြင်းနဲ့ခရစ်ယာန်ကိုမိခိုပြီးတော့လုပ်တယ်ဆိုရင်တော့ပို့ပြီးတော့နော်ကျွန်တော်တို့ပို့ပြီးတော့ကောင်းတယ်လို့ကျွန်တော်ကယူဆတယ်ပေါ့နော် I was thinking the acronym the last one is Krishna THINK so but you said what K is for kind right K is for kind okay so maybe kind plus Krishna we can say thank you so much Mataji thank you so much so any other questions Thank you so much, Prabhu. thank you any other question so if we don't have any question we like to help humbly pay our obeisances to our grace Surabhu Kunja Devi Dasi Mataji thank you very much for kindly sharing this Kartik is very auspicious and I would like to thank all the devotees who are attending this class also because this is the time they offer the deep dawn in the evening so they are also attending so thank you very much everybody so မနက်ဖြန်လဲကျွန်တော်အစီအစဉ်လေးကိုပြန်ကြီးညာပေးပါမယ်ကျွန်တော်ဟိုဟာထဲမှာကြီးညာပေးပါမယ်ခင်ဗျနော်မနက်ဖြန်အစီအစဉ်လေးကိုjust 1 minute I'll just check that tomorrow okay tomorrow မနက်ဖြန်ကြရင်ကျွန်တော်မနက်9နာရီပါ tomorrow က Devi Simha Prabhu so မနက်ဖြန်မနက်9နာရီမှာကျွန်တော်အတန်းရှိပါတယ်နော်မနက်ဖြန်မနက်9နာရီပါခင်ဗျာအားလုံးကျေးဇူးတင်ပါတယ် Hare Krishna thank you so much Mataji thank you so much Hare Krishna ပြီးတော့နောက်တစ်ခုပြောချင်တာ Hare yes Krishna. yes Okay. Kunti Mataji yes please ဘာသာပြန်တာအရင်ကြီးမဖြစ်ခွင့်လို့ပြပါဘောနော် oh, no she would like to no you are doing fine thank you so much Hare Krishna Thank you.